တမကကမ္ဘာစားနပ်ရိက္ခာအစီအစဉ်ရဲ့ထုတ်ပြန်ချက်အရဇင်ဘာဝေနိုင်ငံဟာကမ္ဘာပေါ်မှာစားနပ်ရိက္ခာရှားပါမှုဒဏ်ကိုအဆိုးရွားဆုံးကြုံတွေ့နေရတဲ့နိုင်ငံဖြစ်ပြီးလူဦးရေ15သန်းရဲ့တဝက်ကျော်ဟာစားနပ်ရိက္ခာအပူတပြင်းလိုအပ်လျက်ရှိပါတယ်။စိုက်ပျိုးရေးလုပ်ငန်းဟာမိုးရွာသွန်းမှုကိုအဓိကမှီခိုနေရပြီးဇင်ဘာဝေမှာဆယ်စုနှစ်တွေအတွင်းမှာမိုးကောင်ရေရှားမှုနဲ့အဆိုးရွားဆုံးရင်ဆိုင်နေရလို့စားနပ်ရိက္ခာရှားပါမှုပြဿနာဟာပိုပြီးဆိုးရွားလိုလာပါတယ်။ဒီနေ့စားစရာရလို့ပြောပါတယ်ဒီရဲ့ပိုင်းမှာကျမတို့ဘာမှမစားရပဲအိပ်ရာဝင်နေရတာကြာနေပါပြီ။ဇင်ဘာဝေမှာစီးပွားရေးကျဆင်းမှုကြောင့်နှစ်စဉ်ငွေကြေးဖောင်းပွားမှုဟာ900ရာခိုင်နှုန်းအထိရှိလာလို့အခြေအနေတွေပိုဆိုးလာပြီးလူသန်းနဲ့ချီရှင်သန်ရက်တည်ရေးအတွက်အကြက်တဲတွေနဲ့ရင်ဆိုင်နေရပါတယ်။